ပြည်သားတွေကတကယ်ကိုမျော်လင့်နေတဲ့တကယ်ငြင်းလင့်နေတဲ့အရာဟာဒီတိုင်းဒီမှာအာနာယူလူယုံတာစုလက်ကပြင်းပြစွာလွန်မြောက်ဖို့ပါပဲ။အဲ့တော့တပည့်တော်ရဲ့နိုင်ငံဟာတော့ဘာသာရေးစနစ်ပါရဲ့ဘာသာရေးစနစ်ပါရဲ့ဗုဒ္ဓရဲ့မှန်ကန်တဲ့လက်တွေ့ကြတဲ့ကြောင်းကျိုးပေါ်မှာဗုဒ္ဓရဲ့ကြောင်းကျိုးမှန်ကန်တဲ့ဓမ္မပေါ်မှာပေါ့နော်စနစ်တကျမရက်ဒီပဲနဲ့တကယ်တမ်းအခုဟောပြောချက်အမှားတွေဆိုတာအခြားမဟုတ်ပါဘူးနော်အဲ့တော့ယနေ့ဒီလဲတိုင်းပြည်မှာမိရှုခံနေရတယ်နှစ်ပေါင်းထောင်ရှိပြီးတော့လဲဒီပရိပဌာန်းနေရွတ်လာတယ်ဒါတွေကိုလဲတကယ်တမ်းယနေ့လက်ရှိမြန်မာနိုင်ငံမှာဟိုဗုဒ္ဓဘာသာအများစုရှိတယ်ဒါတွေကိုစနစ်တကျစူးစမ်းဖို့လိုပါတယ်ဘာလို့ဒီလိုပြောရတာလဲဆိုရင်ဒီလိုရွတ်ပတ်ချင်းနေနေပဲသွားနေပြီးတော့မှလက်တွေ့လှုပ်ဆောင်ချက်မပါတဲ့အခါမှာဥစ္စာကအန်ဒီကင်းစေရှင်လို့ဒီပထမနေ့ပိရိတ်ဒီဆိုတာတကယ်တမ်းကျတော့အသိပညာနဲ့ဆင်ခြင်ပြီးတော့နှလုံးသားထဲမှာမဖြစ်ပေါ်တဲ့အာကုတုတရားတွေမဖြစ်ပေါ်တဲ့ဆောနာကဆရာတော်ဦးဆရာတော်ကိုကိုမိုင်ချင်ဆရာတော်ပြောသလိုပဲမဖြစ်ပေါ်တဲ့ကိုယ့်ရင်ထဲကအတ္တမာနတွေကိုပဲဖြတ်ဖို့အတွက်ဓမ္မကိုပညာပေါင်းများစွာနဲ့တန်းစာဆင်ပြီးတော့ဟောကြားထားတဲ့သဘောတရားတွေဖြစ်ပါတယ်။ဒါတွေကလက်တွေ့နားလည်အောင်သုံးသပ်ပြီးတော့မှချစ်ဆောင်ကြရမယ့်အပိုင်းတွေတင်ယူလေ့လာသုံးသပ်ကြရမယ့်အသိပညာကြီးမားဖို့အတွက်လှုပ်ဆောင်ထားတဲ့အပိုင်းတွေဖြစ်ပါတယ်။ဒါဒီကိုယူပတ်လို့အန်ဒီရကင်းမယ်ဆိုတဲ့အယူဆတရက်ဟာဒါတိုက်ပြီကိုမှားရွေးတဲ့ဘာသာရေးအယူဆတွေလို့ဥစဉ်လို့ဒါကိုပြောဆိုတာပါ။ဘာကြောင့်လဲဒီလိုပြောရတာလဲဆိုလို့ချင်းဘုရားကိုယ်တိုင်ပြောထားတဲ့စကားလေးရှိပါ။ဒါတိုက်ပြီမှာအရန်ရေးကြီးပါတယ်။စိတ်ပိုင်းဆိုင်ရာဟာဥစဉ်လို့ကပြင်ပအရာတစ်ခုခုကိုအားကိုးလို့မရဘူး။ကိုကိုယ်တိုင်စိတ်ပိုင်းဆိုင်ရာကိုအစ်စ်နှမ်းမြင့်အောင်ဥစဉ်လို့တိုက်ပြီကတိဆောက်ယူရမှာပါ။ဒါဒီပြောရတော့ယနေ့မိစ္ဆာယံကနေပြီးတော့မတရားတိုက်ပြီပုံမှာမတရားလုပ်နေမှုလူမျိုးချိုတက်ပြက်ရက်ဆက်နေမှုတရားတွေလွတ်မြောက်ဖို့အတွက်ဥစဉ်တော့အများအားပြောပါတိုက်သူပြည်သားဒါအထူးသတိထားပါကိုချထားတဲ့စီးပွားဥစ္စာကိုကောင်းစွာမသုံးရတော့နောက်တနည်းထပ်ပြောရရင်တော့ကိုချီးပွားချာခြင်းနဲ့ကြိုးစားအထုတ်တယ်ကိုစီးပွားချလို့မရတော့ဘူးဒါရီရဲ့အဓိကအကြောင်းရင်းသည်တိုင်းပြည်အာဏာကိုမတရားလုလိုက်တဲ့ဒီအာဏာလုမအားလာနဲ့လက်ပါစီတော့ဘာသာရေးဆရာတော့ဒီနည်းပြောတော့ဝိုင်းဝန်းတွန်းထိုးကြတဲ့အာဏာယူလက်ပါစီတွေကြောင့်တိုင်းပြည်ကတွေ့ကြုံရတာကိုမတို့တိုင်းသူပြည်သားတွေသိဖို့လိုအပ်ပါတယ်ဘုရားရဲ့ဓမ္မအရာဗုဒ္ဓရဲ့ဓမ္မကြီးကဦးဇင်းတို့အကြောင်းကိုခြားတဲ့အခါမှာဒုက္ခဖြစ်စီတဲ့အကြောင်းကိုခြားပါတယ်။ဒါကြောင့်ဗုဒ္ဓရဲ့ဓမ္မသည်အကြောင်းတတ်မှအကျိုးရတယ်လို့ပြောရတာ။တနည်းပြောရရင်တော့ဒါကိုနားလည်အောင်စကားလုံးနဲ့ထပ်ပြီးပြောရရင်အကျိုးတရားဆင်းရဲဒုက္ခယနေ့တွေ့ကြုံနေရတယ်။စိတ်ပဲဖြစ်စီစီးပွားရေးခက်ခဲဖြစ်စီလူမှုရေးခက်ဖြစ်စီကိုတယောက်တည်းတွေ့ကြုံနေရဒီဒုက္ခသည်ဘာကြောင့်တွေ့ကြုံရသလဲ။ငါတို့အိမ်မှာစောင်းနေလူမှုရေးရအသုံးပြုနေကြည့်လို့လားအလုံးမလုံးလို့လားအလုံးရှိသားနဲ့မလုံးလို့လားဒါပေမဲ့အခုငါတို့နိုင်ငံမှာအာဏာလုထားတော့ငါတို့တမိသားစုလို့လုံးလို့ရှင်ပါလေနဲ့အာဏာလုထားတဲ့ကြောင့်ကြောင့်အလုံးတွေမရနိုင်လို့လားအလုံးလုံးပြီမဲ့လေကိုစင်းတော့ဆယ်စားလောက်ခုန်တက်သွားပြီးတော့မှယနေ့ဥမာပေါ့ပေးထားတဲ့နေစားကကြတော့ဥမာပေါ့နှစ်ဆလောက်ပဲတက်လာတဲ့အခါမှာဘလို့သုံးဆွဲလို့ရမှာလဲဘာမှလုံးလုံးမရတော့ဘူးဆိုတဲ့အခြေအနေမျိုးတက်ရတယ်ဒါရီကကုန်တယ်ဒီကြောင့်မဟုတ်ဘူးဒါရီကုံစဲရောက်မလို့အာနာလူထားတယ်ဆိုတဲ့အကြောင်းရင်းကြောင့်ဒီအကြောင်းရင်းကိုတော့အထူးမြင်ဖို့ဦးဇင်းတို့တိုင်းသူပြည်သားတွေလိုအပ်ပါတယ်။ဒါကြောင့်မလို့နိုင်ငံမှာဖြစ်ပေါ်လာတဲ့ပြဿနာတရက်တည်းငါနဲ့မဆိုင်ဘူးဆိုအန္တရာယ်များပါတယ်။ဆိုကြပါစို့ဦးဇင်းတို့အများအားပြောတယ်အိမ်တိမ်မှာဖုန်းကြောင်တစ်ကြောင်မှာနော်အိမ်တိမ်မှာအစိတ်ပင်ပေါက်လာပြီလို့အစိတ်ပင်ပေါက်လာတဲ့ကောင်မှာအဲ့အစိတ်ပင်ကိုရေလောင်းပေါင်းတင်ပြီးတော့အဲ့ကြောင်တိုက်ကဖုန်းကြီးတွေဟုတ်တော့မဟုတ်နော်အားလုံးကရဟန်းတန်ခါတွေနော်သီလရှင်တွေတို့ဘုအိမ်မှာရှိကြတဲ့လူတွေရေလောင်းပေါင်းတင်ပြီးတော့သွားပြီးတော့လှုပ်ပေးနေပါလားမျိုးစာကျွေးပါလားဖဲကျွေးပါလေဒီအစိတ်ပင်ကကြီးသွားလာတဲ့အခါမှာဒီအိမ်ကိုဒုက္ခပေးနိုင်တယ်ဒီအစိတ်ပွင့်အစိတ်နဲ့အစိတ်ဆူးတွေဟာနော်အသက်ကိုသေစေနိုင်တယ်လူအော့အံပြီးတော့နော်သေလောက်တဲ့ဒီပါဒဏ်ရာဒဏ်ချက်ဆင်းရဲဒုက္ခကိုရစေတယ်လို့သိရင်အဲ့သိတဲ့အတွက်ကြောင့်အဲ့အစိတ်ပင်ကဘသူကရေလောင်းပေါင်းတင်လုပ်ပါလဲအဲ့ဒါကိုပဲချင်းပြီးတော့အမြစ်ကမကြနှုတ်ထုတ်ဖြစ်ပါပို့ဘူးလားဟုတ်ပြီယနေ့အခုဗုဒ္ဓရဲ့ဓမ္မအရာဖြစ်စီယနေ့လူသားဆန်တဲ့ဒါလူဟာလူတံမိုးတိတ်ခါပြင်းအောင်ဆိုအပြုသဘောဆောင်တဲ့စိတ်ကုသိုလ်စိတ်ခေါ်တာပေါ့နော်အပြုသဘောဆောင်တဲ့စိတ်ဒီကိုစိတ်ထဲမှာကုသိုလ်တရားတွေကိုထည့်ပြီးတော့ကျင့်သုံးကြဖို့ခေါ်တာဘာကြောင့်လဲအကုသိုလ်ကြောင့်ဖြစ်တဲ့ဒုက္ခတွေကလွတ်အောင်လို့လေအကုသိုလ်ကိုအမြစ်လံပြစ်နေအောင်လို့ကုသိုလ်ကျင့်သုံးဖို့ခေါ်တာအဲ့တဲ့မြင်မာတာတော့ဗုဒ္ဓမှန်ကန်တဲ့မေတ္တညာနဲ့ငါဆွဲတနာဆွဲဘာနာဆွဲဟိုပါပဲ့ခွာပြစ်နိုင်တဲ့မဂ္ဂင်7ပါးအကျင့်ဆိုတဲ့မဂ္ဂသစ္စာလမ်းမှန်ကိုဗုဒ္ဓဟာဘေးအစီးချိန်ဆွတ်လွတ်ပြီးတော့ခြောက်ဖွေတွေးချီပြီးတော့လောကကိုတင်ပြခဲ့တာမဟုတ်ဘူးလားဒါကြောင့်မလို့ဦးဇင်းတို့ဟာအကုသိုလ်လည်းဖြစ်ပြက်ကုသိုလ်လည်းဖြစ်ပြက်တနေ့လူဟာသေးမှာပါပဲကွာကိုယ်ပြဿနာမဖြစ်ရင်ပြီးရောဆိုတဲ့တကယ့်ကိုလူဖြစ်ချုံးတဲ့အတွင်းနဲ့လူဖြစ်ချုံးတဲ့စိတ်ဓာတ်နဲ့တော့ငါတို့နိုင်ငံအတွက်မှာငါတို့ဗုဒ္ဓဘာသာဝင်တွေဟာအဲ့လိုမနေထိုင်ဖို့အရေးကြီးပါတယ်ဦးဇင်းတို့အခုအများတွေးဆုံပြတိုင်းဒါစကားဝိုင်းထဲမှာတော်တော်များများပြောဖြစ်ပါတယ်ဗုဒ္ဓဘာသာရဲ့အတိုင်းဝိုင်းမှာဦးဇင်းတို့ပြောဆိုတဲ့စကားရှိတယ်
အဲ့ဒါဘာလဲဆိုရင်ဒကာရမတွေကလူတွေတန်းတယ်ပေါ့အခုပထမဘွဲဆိုတဲ့လူလိုက်တာပဲအန်ရကင်းဆိုရွတ်လဲသွားလူလိုက်တာပဲအန်ရကင်းမဲ့ဒီပိအိုးလေးယူသွားတာပဲဒါမဲ့ယနေ့မှာအခုဒီတိုင်းမျိုးကဝဲမဲ့စစ်တပ်ကမီးရှို့နေတော့အဲ့ပိအိုးဘာတတ်နိုင်သေးတော့တော့အရင်တော့တတ်နိုင်လားဘာမှမတတ်နိုင်ဘူးဘုံတိုင်းကြလာတယ်အခုသွားတာတယ်ဗျရမလားဟုတ်တယ်မလားချောင်းချားရမယ့်အရာနော်ကြိုတင်သိချင်အောင်လုပ်ရမယ့်အရာတွေဒါတွေကအခုပိအိုးပိပထမ်းနေနဲ့သွားလို့မရဘူးဒါတွေကိုဂုံတော်ပွားလို့မရဘူးဘာလို့မရတာလဲဗုဒ္ဓကိုယ်တိုင်ဝေဒန်စရာပြေမှာနော်ဘာရင်လီလာလိုကလပတ်လို့နော်အဲ့တော့ဘိုးကခေါင်းတယ်လေဘိုးကတော့တစ်ပင်တော်တော်အဲ့ချိန်မှာလွန်ခဲ့တဲ့နှစ်ပေါင်း1600ကဗုဒ္ဓခေတ်မှာအဲ့တစ်ပင်တော်တော်နေပေါ်တယ်အဲ့လိုပဲတစ်ပင်တော်တော်နေပေါ်တယ်ဒါပေမဲ့ဘိုးကမလာဘူးနောက်တစ်ချက်ကဘာလဲဗုဒ္ဓကိုယ်တိုင်တိလရှိတဲ့ပုဂ္ဂိုလ်ကြီးနော်ဗုဒ္ဓကိုယ်တိုင်ရောအခြားပုဂ္ဂိုလ်ကြီးရောအများကြီးရှိတယ်နော်ဒါပေမဲ့လည်းတိလသမารိပညာတွေရှိရတဲ့ပုဂ္ဂိုလ်ကြီးမရှိလို့မိုးရွာလို့ဆိုဆိုရင်အဲ့ပုဂ္ဂိုလ်ဗုဒ္ဓကိုယ်တိုင်ရှိတယ်တစ်ပင်တော်တော်နေမရှိလို့ဆိုရင်တစ်ပင်တော်တော်နေလည်းရှိတယ်အဲ့တော့ဘာလို့မိုးမြွာလို့ဆိုတော့ကပ္ပရည်စည်းကြောင်ပြောင်းလဲခြင်းဆိုတဲ့အကြောင်းနေကြောင်းအဲ့ခေတ်တော့မတွေးနိုင်ခဲ့ဘူးယနေ့ကျတော့သိပ္ပံပညာတွေ့တဲ့ခါမှာကပ္ပရည်စည်းကြောင်နေပြောတဲ့ခါမှာမိုးကတစ်ပင်ရှိလဲသီလသမာဓိပညာရှိတဲ့လူတွေဗုဒ္ဓကိုယ်တိုင်ရှိတယ်အဲ့ဝိရဇနာပြီမှာမိုးမြွာဘူးဒါပေမဲ့ဗုဒ္ဓအဲ့ဒီရက်ကဒေသသူတွေကိုတရားသိကျင်စိတ်လည်းရှိကြတယ်သိမြင်ပြီးတော့နော်လူလောကမှာတကယ့်ကိုကိုယ့်ကိုယ်ကိုယုံကြည်မှုနဲ့ယဉ်ရင်မှုတွေတိဆောက်ပြီးနေထိုင်အောင်လို့ဗုဒ္ဓတရားပညာကိုအဲ့လိုအခက်ခဲနေကြရရနော်တနည်းမဟုတ်ဘူးမိုးရီကခေါင်တဲ့ခါမှာစွန်းလောင်းတဲ့ခါမှာချစ်ရရန်တန်ကားတွေကိုပဲသွားစီပြီး तू ကနောက်ဆုံးကသွားတယ်ဒါကြောင့်မလို့စွန်းရတဲ့စွန်းမရတဲ့ခါမှာညီတော်အနန္ဒာဒါကုံတယ်ရီရှီကနေပြီးတော့ခက်ခဲတဲ့ကာလမှာမြင်းစားတဲ့ဂျုံမြင်းကျွေးတဲ့ဂျုံသမင်းကိုစောင်းသွားလူကနာကိုမြင်းစားတဲ့ဂျုံကိုသွားလူကံပြီးတော့ဗုဒ္ဓအတွက်အဲ့ဒါကိုထောင်းပြီးတော့ကျူချက်ပြီးတော့လီလာကာလပတ်လုံးသုံးဆောင်ခံစားခဲ့ရတယ်ဒါရီကအတိတ်ကနဲလို့ဒါနကံနေနဲလို့ဗုဒ္ဓဟာမြင်းစားတဲ့ဂျုံစားပြီးနေတာမဟုတ်ဘူးအများကိုအမှန်တရားသိပြီးတော့သူ့ဘဝကိုယုံကြည်မှုနဲ့ရည်ရည်မှုနဲ့မြင့်မြန်မာမာတည်ဆောက်နေစေချင်လို့ပဲလို့တော့ခန္ဓာကိုယ်မှာဆင်းရဲခံပြီးတော့အဲ့ဒါကိုလောက်တာကိုသိဖို့လိုအပ်တယ်။နောက်ယနေ့ခေတ်ဘုန်းကြီးတွေပြောလို့ဆိုရင်တော့တော့အတိတ်ကိုပုံရှားတဲ့ဘုန်းကြီးတွေပြောလို့ဆိုရင်တော့ဒါရီကအတိတ်ကမကောင်းလို့များပြောအောင်ပါလား။အခုလူတွေပြောတယ်နင်တို့အတိတ်ကဒါနကံတွေမကောင်းလို့ဆင်းရဲတာတဲ့။ကဲဗုဒ္ဓကိုယ်တိုင်အဲ့မဲ့ဝါရင်းလေးလက်ကလက်ပတ်လို့အဲ့မှာနော်အဲ့မှာမြင်းစားတဲ့ဂျုံစားတယ်နီ။ဒါဗုဒ္ဓအတိတ်ကလည်းလို့လား။အေးအဲ့ဒါတွေကိုစနစ်တကျစဉ်းစားနိုင်အောင်လို့ဦးဇင်းတို့ဒီဗုဒ္ဓနဲ့ပတ်သက်ပြီးတော့ချိန်ထိုးပြနေတာဒါကြောင့်အတိတ်ကိုပုံချတဲ့ဟောက်ွက်တွေကလူကိုကျွန်ဖြစ်စေတယ်နော်ပစ္စုပန်မှာကြိုးစားအထုတ်မှုတွေကိုဖျက်ဆီးပစ်တယ်အတိတ်ကံကြောင့်ပါလေငါတို့ကအတိတ်ကံမှမကောင်းတာငါတို့ဝေကျွေးရှိတော့ခံမှာပေါ့ငါတို့ကကံမကောင်းတာဆိုတော့နော်အတိတ်ပဲမဲ့နဲ့မမြင်ရတဲ့အတိတ်ကိုပုံချပြီးတော့ပစ္စုပန်ကြိုးစားအထုတ်မှုတွေကိုမဖျက်ဆီးပါနဲ့နော်ပစ္စုပန်ဆင်းရဲဒုက္ခဖြစ်စေတဲ့အကြောင်းကိုတို့ကပယ်ဖြတ်တတ်တဲ့ဉာဏ်ကိုဗုဒ္ဓသင်ကြားတယ်ဒါကြောင့်မလို့ဦးဇင်းတို့ကဒီအမှန်တရားပြောတာလူတစုကမတရားလုပ်တဲ့ခါမှာလူအများစုကအမှန်တရားကိုလက်မခံရင်လူတစုလုပ်နေတဲ့မတရားမှုကလည်းတို့နိုင်ငံလွတ်မြောက်မယ်အဲ့တော့လူတစုလုပ်နေတဲ့ဒုက္ခကိုမမြင်မဲနဲ့အတိတ်ကံကိုကြွေးဆိုရင်အာနာယုဆက်ဆက်ကထိုကဲ့သို့ဘာသာရေးဂျင်တရားမျိုးကိုအတိတ်ပုံချတဲ့တရားမျိုးကိုကြိုက်ပြီးတော့လေတို့တိုင်းသူပြည်သားတွေတို့ရဲ့သားစဉ်ပြည်စက်ကိုခေါင်းနှင်းပြီးတော့အမြဲတမ်းရက်ဆက်ရုပ်မှဒုက္ခပေးတာခံရလိမ့်မယ်ကိုရှာဝဲတဲ့စီးပွားရည်ရွယ်ကိုမတော်တော့ပတ်စံရှိတဲ့လူနော်အတိတ်တိတ်လန့်လန့်ကိုတက်တဲ့အတက်ပညာကြီးဖော်ထုတ်ခွင့်မရတော့ဘူးအခုစီးပွားချခြင်းနဲ့ချလို့မရတော့ဘူးအခုစီးပွားချဖို့နေတာညာဒေသဆိုမိလောင်လိုက်သွေးပြီးတော့ရက်ဆက်ရုပ်မာတာကိုယနေ့ခံနေရတယ်။ဟေးကောင်းပြီ။ဟုတ်ပြီဒီလိုတော့တာလွန်အင်အားနဲ့လှုပ်လို့ဒီလိုတွေတွေ့ကြုံနေရပါပဲလေ။ဒါကထိတ်လန့်စရာတော့မဟုတ်ဘူး။အညာဒေသတွေမှာအကျိုးစီးပွားဆုံးရှုံးတယ်လို့ခေါ်တာပေါ့။အိုးအိမ်တွေမိရှုခံရတော့နော်တချို့နေရာတွေဒါလူပါတနေ့ဘဝတပ်ဖြတ်ခံရတယ်ပေါ့နော်။ဒါလည်းဒီလောက်ရက်ဆက်ရုပ်မာ။ကောင်းပြီသူတို့တော်လန်နဲ့ကိုတော်လန်နဲ့ခလေးတွေကိုသူတို့ထိတ်တိုက်တွေ့ပြီးလှုပ်ကြလေ။နောက်ဆုံးနေ့တွေသူတတ်တိရှိရင်ဒါကိုပြောတာပါ။ဒါမဲ့ရက်ရော်လို့မိရှုရက်ဆက်နေအကျိုးစီးပွားတော့ဆုံးရှုံးတယ်။ဒါမဲ့တော်လန်ရေးစိတ်တက်နိုင်ငံမှာဒီမတရားမှုမကြဆုံးလို့မဖြစ်ဘူးဆိုတော့နိုင်ငံရေးစိတ်တို့ငါတို့တိုင်းပြည်ပြည်သားတွေမှာအမျက်ရအညာကကြမပါဘူးအဲ့တော့တော်လိုင်းရေးအင်အားတိုးလာတယ်ဒါကြောင့်မလို့ဒီအရာတွေကမတရားမှုဟာမတရားတာလုပ်တော့ခေါင်းငုတ်ခံနေကြရဲ့မတရားတာလုပ်တဲ့လူတွေကအဲ့တရားတာတရားမြတ်တာပါလေဆိုတဲ့လူတွေခေါင်းငုတ်ခံဥပခါပြုရတဲ့လူတွေအမြဲတမ်းခေါင်းနေသွားလိမ့်ဒါအတိတ်ကံကြောင့်မဟုတ်ဘူးဒါကိုကြွေးကြောင့်မဟုတ်ဘူးလို့သိဖို့လိုအပ်တယ်ဒါကြောင့်ဗုဒ္ဓဝေဒန္တရာပြီးမှနော်အဲ့မြင်းစားတဲ့ဂျုံစားတာအတိတ်ကမကောင်းလို့မဟုတ်ဘူးလောကကိုငိတ်ညာသွားဖြစ်အမှန်တရားကိုဒီနေရာမှာမြင်းစားတဲ့ဂျုံစားပြီးတော့လောကကိုအသိပညာဖြစ်အောင်မြှောက်ဝေတဲ့သူဖြစ်တယ်သူကဘယ်လိုလုပ်ဘယက်သားပါယနေ့မနေ့ကတနေ့ရလို့ငါတို့လိုတော့ဝက်လာကြတဲ့ဆင်းရဲတဲ့မိသားစုကဝက်လာကြတဲ့ဘုန်းကြီးတွေမဟုတ်ပါဘူးနော်အခုကြမှာတိုင်းသူပြည်သားတွေလူတန်းနဲ့အရာတဲ့ကိုအာနာလူကတိုင်းပြည်ပနာခိုးထားတာကိုယူပြီးတော့မှနော်ဒါတွေကသုံးဆောင်မခံစားသင့်တဲ့အရာတိုင်းသူပြည်သားသုံးဆောင်မဲ့အရာကိုခိုးဝက်တက်ဖြတ်ပြီးလူတန်းတဲ့အရာကိုသုံးဆောင်မသုံးဆောင်သင့်တဲ့အရာတွေကိုတော့ရောက်အလူခံခြင်းဟာယဟန်တိတ်ခါပြက်တယ်ဒါအောင်နားလည်ဖို့လိုတယ်ဒါကြောင့်မလို့နော်ဒါကြောင့်မလို့သာသနာထဲမှာတူလာတယ်တန်းလာတယ်ဆိုရင်ယနေ့ခုဆိုကြပါစို့ခုမင်းအောင်လိုက်မင်းအောင်လိုက်အာတာလူမင်းအောင်လိုက်ဟာယနေ့ဖျားတယ်နေတယ်နေပြီးတော့မှာဖျားတယ်လေဆိုတဲ့ကောဒီကောဗုဒ္ဓကိုတကယ်မြန်လို့လို့လာဆိုဘာမှဗုဒ္ဓအကြောင်းမသိတဲ့ကောနော်တနည်းပြောရင်တော့ဗုဒ္ဓပြောပြတဲ့နော်ကိုအောင်သိန်းပြောတဲ့စကားနဲ့ပြောဆရာကြီးအောင်သိန်းပြောတဲ့စကားနဲ့မင်းကိုကျိုးစားအထုတ်ထားတဲ့ဥစ္စာကိုပဲသုံးဆောင်ခံစားပါရတယ်ကိုကျိုးစားအထုတ်ထားတဲ့ဥစ္စာမဟုတ်တဲ့ရောမလို့ရင်နဲ့
ကိုကျိုးသားအားထုတ်ရတာမဟုတ်တဲ့အရာတွေကိုရခြင်းလိုခြင်းဖြစ်ချင်တဲ့ကောင်ဟာနော် तू မလိုချင်တဲ့အရာတွေရလာလိမ့်မယ်ဒီကောင်ဒီကောင်ဟာ तू မလိုချင်တဲ့အရာတွေယနေ့ရတော့မှာဖြစ်တယ်နော်ဒီကောင်ရဲ့ဒီကောင်ဟာအဆုံးသတ်တော့မှာဖြစ်တယ်ဒါတိုင်းသူပြည်သားတွေအမှန်တိုင်းသိဖို့လိုအပ်ပါတယ်ကိုယ့်ရဲ့တော်လှန်ရေးအင်အားစုတွေနေလဲဒကမကြီးတော်ဆန်းစုကြည်ပြောသလိုပဲဒေါ်မကြီးတော်ဆန်းစုကြည်ပြောတဲ့စကားရှိတယ်နော်ကိုကိုယ်တိုင်ရွေးချယ်ခဲ့တာမဟုတ်လားနော်ကိုကိုယ်တိုင်ရွေးချယ်ခဲ့ကြပြီးတော့မှနော်ဒီမတရားမှုတွေချုပ်ငင်းကိုကျမကလည်းအခုကျမနိုင်ငံရေးလို့တယ်ဆိုကျမရွေးချယ်ထားတာကျမလူလူတွေကနော်အားလုံးဝိုင်းအောင်ချီးမြှောက်ကြလို့ဝမ်းမြောက်ဝမ်းသာဖြစ်လို့လုပ်တာမဟုတ်ဘူးကျမကကျမတိုင်းပြည်မှာဒီမတရားတဲ့စနစ်ကြောင့်အာဏာရှင်စနစ်ကြောင့်တိုင်းသူပြည်သားတွေဆင်းရဲတဲ့ဒုက္ခတရားဥပဒေမကောင်းလို့နော်သေရမလို့ဥပဒေနဲ့မလုံခြုံတဲ့ဒုက္ခကနေကျမလွတ်စေခြင်းနဲ့စိတ်ဓာတ်နဲ့နော်ကျမကြိုးစားခဲ့တာဒါဒီနိုင်ငံအရေးကိုလှုပ်ဆောင်တာကျမရွေးချယ်ခဲ့တာဖြစ်တယ်ကျမတိုင်းသူပြည်သားချမ်းသာရတဲ့စိတ်နဲ့ကျမရွေးချယ်ခဲ့တာဖြစ်တယ်ဒါကြောင့်မလို့ကျမကကျောင်းဒါအမေရိကရောက်တဲ့ခါမှာကျမကြီးကပြောတော့ပါအဲ့တုန်းကစကားဖိုင်ကြီးရှိတယ်အဲ့တော့ဘာပြောလဲဆိုတော့ကျမကတခုရှိတယ်ဒီနေရာမှာတော့ငါတို့ကဘလောက်ပြီးဆွတ်လုခဲ့ရတာဟုတ်ပါတယ်တဲ့ကျမတို့ကတခုခုလိုချင်တယ်ဆိုရင်တော့တခုခုကိုဆွတ်လုရတာဒါထုံးစံပါပဲတိုင်းသူပြည်သားတွေအဲ့ဒါသိဖို့လိုအပ်ပါအာနာယူနဲ့လက်ပါစီတို့ကတနက်ချင်းလူလေလို့အနိုင်ကျင့်လို့ရတယ်ဆိုတော့ဝါရာစိုးစိတ်သုံးသွားပြီးတော့ငါတို့တိုင်းသူပြည်သားတွေကရွေးချယ်တဲ့ပုဂ္ဂိုလ်တွေကပညာရေးနိုင်ငံရေးကျန်းမာရေးမှာဥပဒေကောင်းတွေပြုတ်ပြီးတော့မှနော်လူမျိုးစုချင်းနော်လူနည်းစုကိုနော်ဘာသာဝင်များကဘာသာဝင်အနည်းကိုပတ်ဆက်ရှိတဲ့လူကပတ်ဆက်မရှိတဲ့လူအတိုင်းဝိုင်းရှိတဲ့လူကအတိုင်းဝိုင်းမရှိတဲ့လူနေရာအာနာရှိတဲ့လူကနေရာအာနာမရှိတဲ့လူကိုထင်တိုင်းလုပ်လို့ရတဲ့စနစ်ဆိုးတွေပြတ်သုံးသွားအောင်ဥပဒေကောင်းတွေတည်ဆောက်ဖို့ငါတို့ပြည်သူလူထုကဒါရွေးချယ်ပြီးတော့တင်မြှောက်ကြတာဆိုတော့အဲ့လိုကောင်းပြီအဲ့လိုရွေးချယ်တင်မြှောက်ကြတဲ့နော်စနစ်ကိုဒီနေ့ဖျက်ဆီးပြီးတော့မှလက်နဲ့ချင်းရင်လူလေလုပ်ရရတယ်ဆိုတော့ဝါရာဇိုးကငါတို့တိုင်းပြည်မှာရှင်သန်နေတာဒီမတရားမှုကြောင့်ဖြစ်နေတဲ့ဆင်းရဲဒုက္ခကိုဒီမတရားတဲ့ကောင်တွေကြောင့်ဖြစ်နေတဲ့ဆင်းရဲဒုက္ခအကျိုးတရားကိုမြင်ဖို့လိုအပ်တယ်။ဒါကြောင့်ဒီအကြောင်းတရားကိုပဲဖျက်ထုတ်တယ်။ဒါကြောင့်ဒီမကြီးကဘာပြောလဲဆိုကျမတို့ကတခုခုရကြရင်တော့တခုခုဆွတ်လို့ရမယ်။ဒီအာနာယူရဲ့မတရားလုပ်နေတဲ့ဒုက္ခကငါတို့တိုင်းပြည်မှာခေါင်းနှင်းပြီးတော့တနက်ချင်းထင်တာလုံးလို့ရတဲ့ဝါရဆိုလွတ်သွားဖို့တနည်းပြောတော့ကိုယ်နိုင်ငံရွေးချယ်တဲ့သူတွေကကိုယ်တိုင်းပြည်ကောင်းစွာအုပ်ချုပ်တဲ့အကျိုးချမ်းသာတွေရဖို့ဟုတ်ပြီ။အဲ့တော့ကောင်းပြီငါတို့ဘာလို့ချင်ကြလဲဒီမိုကရေစီဘာဒီမိုကရေစီလဲဖက်ဒရယ်ဒီမိုကရေစီကောင်းပြီငါတို့တိုင်းပြည်မှာအလှပပေါင်းစုံရှိတယ်လူမျိုးစုများစွာရှိတယ်နော်လူမျိုးစုလူနည်းစုလူမျိုးစုလူများစုတွေရှိတယ်များတာနဲ့တော့လည်းဖြစ်တယ်နဲ့တာလည်းအာဃာတတွေမထားနဲ့ဒီလိုငါတို့တိုင်းပြည်မှာနိုင်ငံသားတယောက်ရဲ့အခွင့်အရေးနိုင်ငံတရားတယောက်ရဲ့လွတ်လပ်မှုနိုင်ငံသားတယောက်ရဲ့နော်တရားမျှတမှုတွေပိုင်ဆိုင်နိုင်ဖို့အတွက်ငါတို့မှာအခွင့်အရေးတွေရှိနော်အဲ့အခွင့်အရေးတွေကငါတို့ကဆုံးရှုံးနေတယ်အဲ့ကိုရည်ဆုံးချုံတော့ရရှိဖို့အတွက်ဒီအာနာယူတဲ့စနစ်ကိုမတို့တွန်းလှန်တဲ့အခါမှာဒကမကြီးပြောတာအဲ့ဒါပြောတာနော်ကျမတို့တခုခုလိုချင်ရင်တော့နော်အကုန်လုံးလိုချင်ပါလေဆိုလို့မပြောဘူးကျမတို့တခုခုတော့ဆွတ်လို့ရလိမ့်မယ်နော်နော်အရောက်ပဲလုပ်တယ်လေဟုတ်တယ်မလားကိုအရင်ကြီးကိုစိုက်ထုတ်ရတာပဲပြီးတော့မှအမြတ်ရတာမဟုတ်လားကောင်းပြီအရောက်ပဲမလုပ်တတ်ဘူးဆိုရင်တော့ကိုကအခါသားလုပ်မယ်ဆိုရင်တော့ဝန်ထမ်းလုပ်မယ်ဆိုရင်တော့မှကိုရဲ့လုပ်အားကိုအသိပညာညာနာလုပ်အားကာယလုပ်အားနှစ်ခုလုံးကိုတို့ကပေးပြီးတော့မှအကျိုးစီးပွားတစ်ခုကိုတော့လာကြဆိုတဲ့ငွေကြီးကိုရကြတာပေါ့လားเนาะဒါကြောင့်မလို့ငါတို့ဟာတော့တခုခုကိုလိုချင်တော့ကျမတို့တခုခုပေးရပါလိမ့်မယ်ကျမတို့ဟာအကုန်လုံးရယူခြင်းနဲ့เนาะဘာမှမဆွတ်လွတ်ဆိုဘူးဆိုရင်တော့မရနိုင်ဘူးတဲ့ဒါလေးကိုနားလည်ဖို့လိုအပ်ပါတယ်ငါတို့တိုင်းပြည်မှာယနေ့အာနာယူစနစ်ကမတရားလုပ်နေတာကလွတ်မြောက်လိုတယ်ဆိုရင်เนาะငါတို့ဟာငါတို့ရဲ့အကျိုးစီးပွားတွေကိုလည်းငါတို့ဆွတ်လွတ်ရေးရပါလိမ့်ပြန်ချလို့ရတဲ့စီးပွားတွေဒီနေ့ကတိုင်းပြည်မှာဒီမတရားမှုကဘာသာမြေတူမျိုးမျိုးကလွတ်မြောက်ရအောင်ဒီစင်းတို့အငြင်းနဲ့ပြောပါဒီစကားကိုအငြင်းနဲ့နှလုံးသားထဲမှာတိုင်းပြည်ပြည်သားတွေထားထည့်ပါနော်ဘာသာရေးဆရာတွေလည်းတိပါဘာလို့လဲဘာသာရေးဖုံးကြီးလည်းငါတို့ဆုံးဖြတ်ဖြတ်ခံနိုင်အောင်ငါတို့ပတ်သွားတဲ့ဗုဒ္ဓရဲ့ဓမ္မတွေကိုအရှင်ပြားတို့တပည့်တို့ပြောပြမယ်ဗျာအခုအာဂတိ၄ပါးကဲဖို့ပေါ့ဂတိဆိုတာတက်မှတ်တာအာဂတိဆိုတာတင်းဆောင်တာစိတ်ပိုင်းဆိုင်ရာအာဂတိတွေလိုက်စားတယ်ဆန္ဒဂတိချစ်လို့ဘယ်မလိုက်ဖို့အမှန်ဘက်ကယက်တီဖို့အမှားဘက်ကမယက်တီသူ့ဘက်ငါဘက်မဟုတ်ဘူးအနည်းလေးပြားတွေမဟုတ်ဘူးစစ်တတ်တဲ့ဒေါ်စားစုအဲ့လိုမဟုတ်ဘူးမားတာနဲ့မှန်တာအမှန်တရားသည်လောကကိုချမ်းသာသည်အမှန်တရားသည်လောကကိုဆင်းရဲသည်ဒါကြောင့်လောကကိုချမ်းသာသည်လေအမှန်တရားဘက်ကရအဲ့အမှန်တရားဆိုလည်းတိတတ်မလာဘူးလူကကျင့်သုံးပြီးလာတာမို့လို့အမှန်တရားကိုပြုလုပ်တဲ့လူတွေဘက်ကရက်တရားချင်းဖြစ်တယ်ဒါဘက်လိုက်ခြင်းမဟုတ်ဘူးဒါကြောင့်စန္ဒဂရီချစ်လို့ဘက်မလိုက်နဲ့အမှန်ဘက်ကရက်ပါဒေါသဂရီမုန်းလို့ဘက်မလိုက်နဲ့အမှန်ဘက်ကရက်ပါဘယဂရီကိုယ့်ရဲ့အသက်အိုးရင်စီးစိမ်သူများလူတွေကြောင်းကံကိုပြက်စီးပါကြောက်လို့ချိတ်ပိတ်ခံပါကြောက်လို့နော်ငါ့ကိုထောက်သိချင်းခါကြခါမှာကြောက်လို့ဆိုပြီးတော့တို့အမှန်တရားကိုပြောတဲ့ဘုန်းကြီးကနှုတ်ဆက်နေကြရင်အမှန်တရားဘက်ကမယက်တည်ကြဘူးဆိုရင်အမှန်တရားသမားနဲ့တော့ပြီးပလူပလဲနဲ့လူလဲပြီးတော့တိုက်ပြီးပါနာခိုးစားတော့အလူခံပြီးတော့စားတော့ပေါင်းသိနေကြရင်ဒါအာဂရိပဲန
เนาะถ้าငါတို့မသိဘူးကွာဘုန်းကြီးကတော့ဘုန်းကြီးလို့လို့မှာပဲအလူခံမဲဆိုပြီးတော့လုံမဲဆိုရင်ကောင်းပြီအဲ့တော့ကိုတက္ကရာမရှိတာပေါ့เนาะကိုရန်တက္ကရာမသုံးဖို့ကိုရဲ့မိသားစုရဲ့ပစ္စည်းကိုခိုးဝယ်ပြီးတော့တတ်ဖြတ်ပြီးတော့ကိုလာလူနေအဲ့ဘုန်းကြီးစားပါမလားလို့เนาะအဲ့ဘုန်းကြီးနဲ့အဲ့ဘာသာရေးဆရာကြီးစားပါမလားလို့เนาะခရစ်စတန်ဘာသာရေးဆရာအစ္စလမ်ဘာသာရေးဆရာဟိန္ဒူဘာသာရေးဆရာအခုဗုဒ္ဓဘာသာရေးဆရာအဲ့ဘာသာရေးဆရာကြီးကငါမိသားစုကိုတတ်ပြီးတော့ငါမိသားစုရဲ့စီးပွားကိုခိုးပြီးတော့မှနော်ဒီလူကလာလူတယ်လို့သိရင်စားပါမလားနော်ဘုန်းကြီးဆိုတာလူလာယူရမှာပဲကွာဆိုယူမာလားအဲ့လိုဆိုဟမ်အေးဒါကြောင့်မလို့ဒီလိုစာနာစိတ်ကြီးဒီလိုကိုချင်းစာတရားကြီးနော်ငါမိသားစုမထီသေးလို့ကတိုင်းဒီမှာဘသူတတ်တတ်ကွာငါတို့ကတော့စွန့်တင်ကန်ကြောစီရပြီးရောဆိုတဲ့ဒီလိုစိတ်မဲ့မျိုးကြီးမဖြောင့်မတ်တဲ့စိတ်ကြီးနဲ့မနေရဘူးဒါကြောင့်ယန္တန်ကဆိုတာဘာဖြစ်လဲသုံးပရိပန္နသူပရိပန္နသူဆိုတာကောင်းစွာပရိပန္နချက်ကောင်းစွာကျင့်တယ်ဆိုတာအမှန်တရားပဲကရက်တည်တာအမှန်တရားကိုသိမြင်အောင်ကြိုးစားတာအမှားကိုအမှားလို့အမှန်ကိုအမှန်လို့သိပြီးတော့သူကောင်းစွာအမှန်တရားပဲကရက်တည်ကျင့်တာကိုအဲ့ဒါကိုသုပရိပန္နလို့ပြောဆိုတာသူဆိုတာကောင်းစွာပရိပန္နကျင့်တယ်လို့ပြောတာအမှန်ကိုသိအောင်ကြိုးသိအောင်ကျင့်တယ်ဘာအမှန်လို့တရားအမှန်ကိုသိအောင်တရားလမ်းကြောင်းအမှန်ကိုသိအောင်ကြိုးစားရတယ်ဘုရားဟောတဲ့မဂ္ဂင်7ပါးဆိုလည်းမဂ္ဂင်တမာရိဋ္ဌိမှန်စွာမြင်ခြင်းတမာသင်္ကပ္ပမှန်စွာတွေးကြံခြင်းဒါလောက်ပဲသိနေလို့မရဘူးဦးဇင်းတို့သိစီရတယ်များပါတယ်နည်းနည်းလေးစကားလေးထည့်ခဲ့တော့ကံနဲ့ကံရဲ့အကျိုးကိုသိမြင်တဲ့တမာရိဋ္ဌိဆိုတဲ့ဘက်ကင်7ပါးရှိတယ်။ဟုတ်ပြီ။အဲ့လိုပဲသတုသစ္စကတမာရိဋ္ဌိဆိုတဲ့ဒါဒုက္ခသစ္စာဒါသမုဒယသစ္စာဒါဒုက္ခရဲ့ချုပ်ငြိမ်းရာဒုက္ခညရောနော်စိတ်ရဲ့ငြိမ်းရာနိဗ္ဗာန်ဒါဒုက္ခချုပ်ငြိမ်းရာဆိုရောက်စေတတ်တဲ့အကျင့်မဲ့ဉာဏ်ဆိုတဲ့တမာရိဋ္ဌိဆိုတာဒွေတမာရိဋ္ဌိရောတမာရိဋ္ဌိဘက်ကင်7ပါးနှစ်မျိုးရှိ။တနည်းပြောရင်မိစ္ဆာဘက်ကင်ကလည်း7ပါးရှိ။နော်ကံနဲ့ကံရဲ့အကျိုးကိုမြင်တဲ့တမာရိဋ္ဌိဘက်ကင်ကလည်း7ပါးရှိ။နော်အတ္တငါဆွဲတဏဆွဲမာနာဆိုပဲဖြတ်ပြတဲ့ဘက်ကင်7ပါးရှိ။ဘက်ကင်3မျိုးလို့ပြောမိစ္ဆာမဲ့ခင်ခုအာနာလူမရောက်နိုင်နေချက်သုံးတယ်။နော်အခုတိုင်းသူပြည်သားတွေကတမာမဲ့ခင်ကံနဲ့ကံရဲ့ကျိုးမှာအကုသိုလ်ပဲဖြတ်ပြီးအာဂရိကိုပဲဖြတ်ပြီးတော့တနည်းပြောရရင်တော့ဒီစောနာပြောအာဂရိလေးပါမလိုက်စားခြင်းကိုချက်သုံးရ။ဒါကြောင့်ငါတို့ကအမားတရားသမားတွေအောက်ကလွတ်မြောက်စေချင်တယ်ဆိုရင်အမားသမားတွေနဲ့မတူစေနဲ့။အမားသမားတွေကကိုယ်ကိုယ်ကျိုးအတ္တကိုကြည့်တယ်ဆိုရင်ငါတို့တိုင်းသူပြည်သားတွေကကိုယ်ကိုယ်ကျိုးအတ္တကိုခြေတမ်းမတင်နဲ့။တိုင်းသူပြည်သားတွေဆင်းရဲဒုက္ခလွတ်ရေးကိုခြေတမ်းတယ်။ဒါကြောင့်ပြောတာအိမ်နေမှာကျောင်းတော်မိမှာအစိပ်ပြေပေါက်လိုက်ရင်နှုတ်လွတ်ပြကြမယ်အန္တရာယ်ရှိလို့အဲ့လိုပဲငါတို့တိုင်းပြည်ကငါတို့မြန်မာနိုင်ငံအိမ်ကြီးတဲ့အိမ်ပဲကျောင်းဝိုင်းတဝိုင်းပဲအိမ်ဝိုင်းတဝိုင်းပဲအဲ့တော့အာနာယူနဲ့လက်ပါစီဘာသာရေးဆရာတွေအမိုက်တိုက်ဟာနော်တနည်းပြောရင်တော့အဲ့ဒါငါတို့အိမ်ဝိုင်းထဲမှာငါတို့ကျောင်းထဲမှာပေါက်နေတဲ့အစိပ်ပင်တွေပဲအဲ့ဒါကိုဖယ်ပါနော်မပေါက်နဲ့လို့ပြောလို့ပြဘူးနှစ်ပေါင်း60 90အမြဲတမ်းဘိုးကြအနိုင်ချက်လာတာအဲ့ဘိုးကြအနိုင်ချက်လာတဲ့တိုင်းပြည်ပန္နာခိုးထားတဲ့ကောင်တွေနဲ့ပလူပလဲပေါက်တဲ့ဖုန်းကြီးတွေကထိတ်ကရောက်နေတာတဲ့ဘာလို့နိုင်ငံကဒါကြောင့်မလို့အေးအရာကိုငါတို့တိုင်းပြည်မှာရှိတဲ့ဘာသာရေးဆရာဖုန်းကြီးတွေကလည်းအမှန်တရားတွေထွန်းကားဖို့အမှန်ဗုဒ္ဓရဲ့အမှန်တရားတွေကိုနော်မျက်နှိုးတယ်ဆိုရင်မှန်ငံတဲ့မက်ပညာတွေမျက်နှိုးတယ်မိစ္ဆာလမ်းကြောင်းတွေမိစ္ဆာမက်ကင်ပါရင်တဲ့လမ်းတွေကိုပယ်မယ်ဆိုရင်ဒီအမှန်တရားကိုကျင့်သုံးဖို့လိုအပ်တယ်သူပရိပန္နကောင်းစွာကျင့်ဖို့အမှန်တရားသိပြီးတော့အမှန်ဘက်ကရက်တည်ခြင်းကိုလိုအပ်တယ်